အမေရှေးစကားလူတို့တော်မှာအပိုင်းသုံးကျမဆောင်းပါးတွေထဲမှာနိုင်ငံခြားသားများနဲ့ပတ်သက်ပြီးရေးတာအနည်းပါပါပါတယ်အဲ့ဒါဟာလူမျိုးရေးဆန့်ကျင်တဲ့သဘောနဲ့မဟုတ်ဘဲကိုယ်ယဉ်ကျေးမှုကိုဆက်လက်ထိန်းသိမ်းကြရေးအတွက်ရည်ရွယ်တာသာဖြစ်ပါတယ်လူတို့တော်မှာအခုတင်ဆက်မဲ့ခေါင်းစဉ်လေးကကောရင်ကြီးတဲ့အမေတို့ငယ်ငယ်တုန်းကတို့အဖေကပလက်ကလက်ထိုင်ပေါ်မှာစာဖတ်နေတယ်အမေတို့ညီမကအဖေခြေရင်းမှာကစားနေကြတယ်ကစားရင်ဘာကဘယ်လိုဖြစ်တယ်တော့မမှတ်မိတော့ဘူးညီမရင်ဖြစ်ကြပါရောညင်ဖြစ်တော့အမေကညီမကိုနင်ကခံကြရမရဟဲ့လို့ဆဲတော့ညီမအတင်ကနင်ကအပနာမရဟဲ့လို့ပြန်ဆဲတယ်ညီအမအပနာမရခံကြရမရနဲ့ဆဲနေကြတာအခုမှတော့အဖေကနာကြပြင်ကပ်ပြီးထရိုက်ပါလေရောအဖေဆိုတာတို့ကိုတိတ်ရိုက်ခဲ့တဲ့အဖေပါဒါပေမဲ့ဒီရွယ်ကလေးတွေနဲ့လင်ပေးစားဆဲရမလားဆိုပြီးတိတ်ဆိတ်ဆိုးလို့ရိုက်တာနေမှာပေါ့ခါတိုင်းဆိုရင်ရိုက်တဲ့အလုပ်ကအမိအလုပ်အဖေရိုက်တာဒီတစ်ခါပဲခံရဘူးတာအမေတို့ညီမကတော့အဲ့ဒီကလေးကမဆဲဝန်တော်ဘူးမင်းတို့ကအမေတို့ဆဲတဲ့အဆဲကိုနားလည်ကြရဲ့လားအပနာတို့ခံကြရတို့ဆိုတာတို့ရဲ့ထဲမှာရေရောက်နေတဲ့ရည်တဲ့ကောရင်ကြီးကလာရီရဲ့နာမည်ပေါ့ကွယ်တို့မန္တလေးမှာကဟိုးအရင်ကအဝီစီတွင်းရည်ဆိုတာကိုရက်ွက်နည်းနည်းကလေးကပဲသုံးနိုင်တာပါကျုံပတ်လေကအရက်တွေကကျုံရည်ကိုသုံးရတယ်ကျန်ရက်ွက်တွေအားလုံးကတွင်းရည်ကိုခတ်သုံးရတာအဲ့ဒီမှာရည်ရင်းတွေကလည်းအတောင်20 25ဆိုတာတိမ်နဲ့တွင်းနေအချို့ရည်ရင်းတွေကအတောင်30 40နဲ့ကြတယ်အဲ့ဒီလိုတွင်းထဲကရေကိုခတ်ပြီးလေးကလန်ဝင်ရေနံစီပုံးနှစ်ပုံးနဲ့အပြည့်ထည့်ပြီးအိမ်တွေကိုထမ်းပေါ်တဲ့အခါလန်ငင်းဝယ်ရင်ရေတထန်းတစ်ပြားလဘေးဝယ်ရင်တနည်းတထန်းယူရင်တစ်လမှတစ်မှတ်16ပြားပြီးရတယ်အဲ့ဒီရေထမ်းရောက်တဲ့အလုပ်ကိုအများအားဖြင့်ဂေါ်ရင်ကြီးကလားတွေကလုပ်ကြတာဒါကြောင့်ရေတဲ့ကြီးဆိုတဲ့စကားထက်ပန်နီဝါလာဆိုတာကိုတို့တွေကပို့ပြီးနားလေတဲ့အမေတို့ငယ်ငယ်အင်္ဂလိပ်ခေတ်တုန်းကရေတထန်းတပြားနဲ့ရောင်းစားရတဲ့အလုပ်တွေကိုဗမာတွေကတိတ်မလုပ်ချင်ကြဘူးပင်မန်းတလောက်ပတ်စံမရလို့ဒါကြောင့်မြို့တွေမှာဂေါရင်ချီတွေကရေထန်းရောင်းတယ်ရုံးတွေကျောင်းတွေလမ်းတွေမှာတပြက်စီးလဲတဲ့အလုပ်ဆိုရင်လဲဗမာတွေလုပ်တာနဲ့တယ်ကလားတွေလုပ်ကြတာပဲသူတို့ကိုဂျာဒူဝါလာလို့ခေါ်တယ်နောက်ပြီးတို့မန္တလေးမှာရထလုံးလို့ခေါ်တဲ့ဘိန်းလေးဘိန်းနဲ့မြင်းရထားတွေရှိတယ်။အခုခေတ်မှာရှိတဲ့ဘိန်းနှစ်ဘိန်းနဲ့မြင်းရထားကိုတော့မြင်းရထားမခေါ်ဘူးမြင်းလဲလို့ခေါ်တာ။အောက်ရက်ကတချို့မြို့တွေမှာဘုံပြက်လို့ခေါ်တယ်ထင်တယ်။မန္တလေးမှာဟိုတုန်းကမြင်းလဲမရှိသလောက်ပဲမြင်းရထားတွေပဲလမ်းပေါ်မှာရှိတယ်။အဲ့ဒီရထားမောင်းတဲ့အလုပ်ကိုလည်းကလားတွေပဲလုပ်တယ်။သူတို့ကိုကာလီဝါလာလို့ခေါ်တယ်အဲ့ဒီတုန်းကတို့မန္တလေးမှာလမ်းချတော့မရှိဘူးကွရန်ကုန်တို့မော်လမြိုင်တို့မှာသာရှိတာလမ်းချကိုဘယ်သူဆွဲတယ်လဲသိလားဒီကော်ရင်ဂျီတွေပဲပေါ့တို့ကကလားမောင်းတဲ့ရထားစီးကြတာဆိုတော့ဒိုင်းနာညာချိုးဘိုင်းယာဘဲချိုးစီတာတဲ့တဲ့အာစတေးဖြည်းဖြည်းဂျာလတီမြန်မြန်ဟိုးရတ်တော့ဆိုတဲ့ကလားစကားကိုလူတိုင်းတက်ကြတယ်အမေတို့ဈေးသွားတဲ့အခါဈေးဝယ်တဲ့ဈေးဆွဲခြင်းကလေလင်းရင်ဘတော်မှကို့ဖာသာကိုမဆွဲခဲ့ဘူးဈေးတက်မှာတောင်းကလေးတွေထမ်းပြီးအမကူလီကူလီလို့ဩနေတဲ့ကလေးအလုတ်သမားဂေါ်ရင်ဂျီကလေးတွေကိုခေါ်ပြီးအကန်ခန်းလိုက်တာပဲပြီးရတာကနှစ်ပြားတစ်ပဲ့ကိုဟိုးဒုတိယကဘာစေကြီးမဖြစ်ခင်ကတို့နိုင်ငံမှာတို့လူမျိုးတွေကအောက်တန်းကြတယ်ထင်တဲ့အလုပ်မျိုးတွေကိုတို့ကမလုပ်ဘူးအဲ့ဒီကောရင်ကြီးတွေကဈေးပေါ်ပေါ်နဲ့လာလုပ်ပေးတယ်လေတို့ကလည်းမင်းလာသိမ့်တာကအစကောက်ဆိုင်တာဆုံးသူတို့ကိုခိုင်းတာပဲသူတို့ကိုတို့နိုင်ငံနဲ့လာလုပ်လုပ်နေတာကသိမ့်နဲ့တန်းနဲ့ချီပြီးရှိတယ်ကွအောက်မြန်မာနိုင်ငံမှာတားပြီးပေါ်များသေးတယ်သူတို့ခင်ဗျာမယ်သူတို့နိုင်ငံကဘယ်လောက်ဆင်းရဲနေလို့
ดูสิกูลาบีดีโลซีบอบอเน่ลงนี่จ้าทะเลดอมตีบูทำแม่ตัวไหนแกมาตัวนี่จ้าทันจ้าบงูเปียวเปียวเมโน่ยี่เทนปีเดียี่พ่อเต๋อกรณีเที่ยวกะอาม่าเอ็งเบิกาพี่ลีอายงาบะฉันนอนตะลางาเจ็บปีบ้าเม่สุรามิวลาบย้อย อมูตาชีบีตะแค่ตาเจเรอภิมุลเอเชงะอภิกาและอานิดาตะละงาเจสุรากาและละกายานิดาปานิวาลาลาเนเอ็งเจ้าตะละวันดาวยาดีสุบีงาไลมียอตุรุกะอกากะลีตอกตีตอกเดเทเรปะทัมมาดออภิกะลีเดกะลาเนยอกตองยอกนอกดอตองยอกลียอกนอกดองายอกชอกยอกนอกดอเซยอกสงายอก ลูรีมยามยาลาไลดาญามยาบลูเอจาบาเลนโลสิ้นซาโลดาวไม่อยากบุตะโจและอเปญมาถั่วเอจาดาบาตุรุกะตะนีกองอลุตรีโกเปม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 เลาะจะญะนี่ดายน่อแท้ยีตะนี่ยีซาเดอปอซงอะยะตีซากะลีตอกซาบีเปลี่ยนลาจะอะแค่มาตะชินีเดลูกานี่สกาผองละอองเปียวเดลูกาเปียวตะโจกะตะกุยตะกายะมะหอบุกะละมะสนีบาลาตีเดเอรี่เม้งมาเน เองเราเดดีแค่เช่นเช่นเลยเนี่ยไปรู้นี่จะแม่เลยไม่ใช่จะได้บุตรุมาซาแต่เด็ดดูไม่ใช่บุตรุนายเงี้ยเปลี่ยนปีสายเช่นตรุลุมโยเช่นเนี่ยก็ซาแต่เด็ดดูก็เป็นสัมผีบีไอ้ยี่ใครเนี่ยเอรีลูกาเลยจะไว้ที่จะทำเราเนี่ยเล่นปีใช่หนีละอารมณ์ลุลุยาดมีอาสุสังบีนี่ยังกูแต่ละเดชิงเงยปูเลยตรุสารากาเป้ยเนี่ยเงยดีละทำไมงูเป้ยเส้นซาผิวเงยดีต้องไล่ไก่ซะ แต่แบงก์กงมีสุรบแกเนี่ยยี่เจ็ดเลสีบีเอรีเลสีบีแบงก์ซีโอมอดเอาไรด่าตัวมันเพียบบุปลงจิมบีอะไรมิวชาไรด่าทำไมแต่สิมันเลี้ยงยาบุตะขาดยันได้ภาษาสุมิโลเชียงอินเดียเปียเนตัวสีดีเลยขนาดเปียโนอภิมหาบุเอรีเปียยันตัวก็ไม่มาเนลูพิกแค่ยันตัวไม่มาโก้ภาษาเปียนายเนตัวเนกอร์เรนจิตยาโก้งาราเกะ แต่ละเปย์ยูเปย์เราสุดเลยสิโน่เนี่ยที่ง่ากูอยู่ตัวเลยตัวเปย์เราตัวไม่มากูเปย์ยูวีเปย์เบาเนี่ยเอรีกอร์เรนจีเราต่อมาเรียโดนายงานกูกับภาษาเมจิยาวชิโลเต้าหลังลาโรเอ็นยากูเปย์ยี่จ่าเลยเปย์เราเปย์ยาวโลเปย์เราแล้วมาตีแต่แล้วไม่ตีบุอเมียสุจิกาคงแรงงานนี้วิเชื่อเชื่อเปย์ยาเราบุเสียจีบีโรที่เราต่อมาเรียโดนายงานงานแล้วไม่แข็งเราบุกันท่าจัง เสบีมาลูพี่เดลุงเอริกาคอนเทนจีเลือดตมารีจางกุมตีจาโรซีบอบอเนอามราเนคายาซีอาร์เรลูรีเด็กการ้องอาตุสีมาเมียจีชิเกบูเรสุรากุเลมตีจาโรบุทนิกามาเลเซียรูไทยนูมาตุสีกาเลือดตมารีแต่ยามาเวนตัวยาวโลกันนี่จาราติงคะแนนเนี่ยดาวชีเดที่เลือดตมารีกาตายนารีมาเลวเชนเลือดตีมาซีบอบอเนคายลูยานิลูโควินาพิเปเม มาเปลี่ยนสีเช่นบูสูเรตันนี้จะคู่จ้าลายารอไม่มาจะเต้นจ้าลายดาน่าจะไปกูเสร็จเดินเสร็จไปไหมเช่เชื่อสุดมาเลยเช่จะมาตัวจ้าวะ